နယူးယောက်မြို့မှာတိတ်မကြာခင်ကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်နှစ်ခုမှာအမေရိကန်မှာနေထိုင်တဲ့နိုင်ငံသားခံယူထားတဲ့နိုင်ငံသားတွေပါဝင်နေတယ်လို့အင်ဖြူတော်မှာအင်ကာနေကထရမ့်ကပြောခဲ့ပါတယ်ပထမဆုံးတိုက်ခိုက်သူကဗီဇာကန်ထူးပြီးအမေရိကန်ကိုရောက်လာသူနဲ့မကြာခင်ကတိုက်ခိုက်ခဲ့သူကတော့မိသားစုအဆက်နဲ့အမေရိကန်နိုင်ငံသားဖြစ်လာသူလို့ထရမ့်ကပြောပါတယ် ဒီကနိုင်ငံသားခံယူထားတဲ့နိုင်ငံခြားသားတွေလုပ်ခဲ့တဲ့တိတ်မကြာသေးခင်အပတ်တွေကနယူးယောက်မှာအကြမ်းဖက်တိုက်ခိုက်မှုနှစ်ခုဖြစ်ခဲ့တယ်ပထမတစ်ယောက်ကဗီဇာကန်ထူးတဲ့သူဒုတိယတစ်ယောက်ကရွှေ့ပြောင်းလာတဲ့သူပါဒီနှစ်ခုလုံးကိုကျွန်တော်တို့အဆုံးတတ်ပြရပါမယ်မဲဖောက်ပေးတဲ့စနစ်နဲ့ရွှေ့ပြောင်းခွင့်ကိုမြန်မြန်အဆုံးတတ်ရပါမယ်ဦးရေပြူလွတ်တော်ကချက်ချင်းပါဝင်